book reading program nga ni along ko chu so ba de lo jmaro din ne ma le sat pi ma phya khin bait dai tong pyu tha de sia yi zo loin aung ye sau the ya ni ma a no aro le ni le le အဲ့တော့ကျမတို့အဲ့တော့ဆရာကဘောနော်ဒီခန်းမှာအာစပြုတ်ရေးထားတဲ့အရာကဘာလဲဆိုရင်တင်ဖရအတန်ကြားတာမရက်သေးသူရဲ့တင်လဲပြီးတော့မှရက်တတ်မှာမဟုတ်ဘူးလို့ပြောထားတာဖြစ်ပါတယ်အဲ့တော့အာကျမဒီနေ့ဖတ်မဲ့အခန်းကတော့အခန်း 3 ဖြစ်တယ် အဲ့တော့ ဒီထဲမှာယောရှုရဲ့ခေါင်းဆောင်မှုအဖြစ်ခန့်အပ်ချက်တတ်တာကိုထည့်ရနေသူတို့ကပြန်ပြီးဖတ်သွားမှာဖြစ်တယ်ယောရှုစီကိုဘုရားအတန်တော်ရောက်လာတယ်အဲ့ဒီအချိန်မှာမောရှေမရှိတော့ဘူးမောရှေဥဆောင်ခြင်းနဲ့သွားနေတဲ့ပုံစံကနေခေါင်းဆောင်တစ်ဖြစ်တဲ့ယောရှုဥဆောင်မှုနဲ့ဂတိတော်မြေကိုတိမ်ပိုက်ရတော့မှာဖြစ်တယ်ပထမဆုံးသူကြုံရတဲ့အရာကဘာဖြစ်မလဲဘုရားကသူ့ကိုကြော်ရံမြစ်ကိုကူးခို
ကိုလည်းသူ့ရဲ့ကောင်းဆောင်မှုကလည်းဂျော်ဒန်မြစ်ကိုကူးချင်းတဲ့စပြရတယ်အဲ့ဒီရှေးရဲ့အမှုတော်အစမှာလည်းဒီဂျော်ဒန်မြစ်ကိုကူးချင်းတဲ့ပဲစတင်တာမမိအောင်မဲ့ထင်တယ်အဲ့တော့ဖခင်အတန်ကြားတဲ့လူကရှိပီတာလမ်းပေါ်မှာရှောက်တာမဟုတ်ဘူးလောကကောင်းဆောင်တွေဟာရှိပီတာလမ်းပေါ်ရှောက်ကောင်းရှောက်မယ်ဝိညာဉ်ကောင်းကောင်းဆောင်တိုင်းဟာလမ်းမရှိတဲ့အရက်ကိုစတင်ဖြတ်တန်းရတယ် ဒီနေ့တင်လဲရှိစပ်ဖို့လမ်းမရှိတဲ့အချိန်လေးကိုကြုံနေရတဲ့ဆိုရင်အားပေးချင်ပါတယ်ဖခင်ကလမ်းပေးမှာမဟုတ်ဘူးစကားပဲပေးမှာဖြစ်ပါတယ်ဒါပေမဲ့အဲ့ဒီစကားကလမ်းမရှိတဲ့အရက်မှာလမ်းပေါ်စီပါလိမ့်မယ်မောရှေတုန်းကတော့တောင်ဝေးကိုမြောက်တဲ့အခါမှာရေကွေးသွားပါတယ်အဲ့ဒီရှေးခင်မှာတော့ရေကိုအင်ဂျင်နဲ့ရိုက်တဲ့အခါမှာရေကွေးသွားတယ်ရုပ်ရှုခင်မှာပြောပလို့လဲဟီဘရိုဟိတ်တွေက
ကိုပတ်တော်ရေဖော်ပြချက်အရာဒီအချိန်ဟာရေရှမ်းတဲ့အချိန်ဖြစ်တယ်ဒါပေမဲ့ရေကလုံးဝကိုရက်သွားတယ်မိုးရှေတုံးကရေကွေးသွားပြီးအလေမှာနမ်းပေါ်လာတာဖြစ်ပေမဲ့မိုးရှေအလေမှာတော့အဲ့ဒီလိုမဟုတ်ဘူးဒါကြောင့်ဘုရားကတယောက်နဲ့တယောက်ကိုပြောတဲ့စကားလဲသူမှမဟုတ်ဘူးပြုတ်ပေးတဲ့ပုံစံလဲသူမှမဟုတ်ဘူးသူရာကတော့ခေါင်းဆောင်တိုင်းဟာဒီအချိန်နေရနေစတင်ကြရတာပဲဆိုတာပါပဲထို့သူအော
ตาบิเมอกုံลงတော့မဟုတ်ဘူးပေါ့တင်းကိုဖျားဘာပြောတလေဆိုတာတိပိုကောင်းတယ်မိုးရှင်နဲ့တုံးကယောရှုပါတာပဲယောမိုးရှင်တောင်းဝင်မြောက်တာကိုသူမြင်ထားတယ်ဒါနဲ့သူလည်းလိုက်ပြီးတော့တောင်းဝင်ကိုမြောက်မယ်ဆိုရင်ရေရတော့ဝေးပါမလားအကြီးကြီးဆုံးကဖျားရဲ့အတန်တော်ကိုတေးချစွာကြားနာဖို့ပဲဖြစ်တယ်အာမင်အဲ့တော့ယောရှုတက်တာမှာယက်တန်စီရဲ့အရာတွေထဲမှာကောင်းစဉ်အောင်မှာပြန်ပြီးမြင်ရတယ်အဲ့တ
jet door am hobabu. Gabaga jet and doraba. Papile, bajamle, soro, gabaga nigo, penny loba. That's on gabayo, yet and zira, betumiale. Payat and jarret. Daman luda de yaba. Payaga yet and de soy. Talago, akuhaga, daman lu. Then it's no luda de yaga, yet and zir, soro, matusambula. Payat and jarret luha, loca my sheer, payagum so. Yet then, Zinide. Do a loga de mam yoba near Luma Hobu. Do her loga dee at Tama. A quaint Anna, she do pit it. Genoa, champion a tangi a mute legum the tongue. Connect, mashlama, satin yoket. Mute the Kulongo, Nagensia, take Macamu. Macamu Druzia in a pola need it. Peter Zarine, Muya say what in it. Macaune a yard in a bed pola need it. Nyasoye, a bien Talura, Macamu. Lens only ma, Macaune a yarine, Matayan it to re a pine, to no yaupido, sudden, so down there. New pepido, winyan type ready, winzare, the nipit the net, Macaumuriha, your ne lare. I don't Macaune pizza, I need the domina ape canyare, lama api, and Yamaga sign with pay lare, the pipine, nichinzia, gonget, nugly, pilare. I don't think Pawinjama, Pipianida a yaripoma,
ตื่นน่ะพยาอตันจ้าเมซอยตื่นยัดตันซีနိုင်ပါတယ်ဒါကြောင့်พยาอตันจ้าတဲ့လူတွေဟာကြော်ရံမြစ်ကိုပဲยัดตันစေတာမဟုတ်ပါဘူးလူမျိုးခွဲကြရဲ့မှုတွေကိုင်းကနအဆွဲအလန်းတွေကိုยัดตันစေနိုင်တော့စေနိုင်တူပါလောကသားတွေနဲ့မျောပါမနေပါနဲ့ကျွန်တော်တောင်ကြီးကိုစတင်ရောက်တဲ့အချိန်မှာအတင်းတော်တွေဟာတခုနဲ့တခုဘယ်လိုမှမိတ်ထားရမရှိကြဘူးအတူတူလက်တွေလှုပ်ဖို့နေနေတရာ တရားနဲ့တရားတော်မတိကြပါဘူးအခုတော့အဲ့ဒီအရာတွေရက်တန်လာပြီးတော့အတူတကွအကြီးမားတဲ့တရားဟောပွဲတွေတောင်လက်တွေလှုပ်ဆောင်နေကြပြီဘလောက်အံ့ဩစရာကောင်းတယ်လဲသင်ဟာလောကကြီးကိုရက်တန်စေတူပါလောကကြီးကသင်ကိုမရက်တန်စေနိုင်ဘူးသင်ကိုဘယ်လိုအရာကမှမစီးသားနိုင်ဘူးဘာကြောင့်ယေရှုကနေကိုရက်ခိုင်းတယ်လဲဒီနေ့အောင်မြင်မဲ့ကိစ္စကိုမနှက်ဖြန်ကြည့်မဆောက်ချင်ဘူး ဒီနေ့သင်ဖရာအတန်ကြားရင်သင်ဟာအောင်မြင်သူပါပဲဖရာဘဝမှာအောင်မြင်တဲ့နေ့ဟာစင်ပေါ်စတင်ရောက်တဲ့နေ့မဟုတ်ပါဘူးလူတွေလက်ခံလာတဲ့နေ့မဟုတ်ဘူးဖရာအတန်ကိုရှင်းလင်းပြတ်သားစွာကြားရတဲ့နေ့ပါဒါကြောင့်ဖရာအတန်ကြားတဲ့လူဟာသင်အောင်မြင်တဲ့နေ့ဖြစ်တယ်အဲ့တော့ရက်တန့်စေတဲ့သူကိုရက်တန့်ပြစ်လိုက်တဲ့အရာဆိုတဲ့ကောင်းစဉ်အောက်မှာဘာပြောထားလဲဆိုရင်ဒီလောက်အရှိန်နဲ့
ကိုနဲ့ရေခေါမြို့ကြီးကိုဖြိုးခဲ့တဲ့ဂျော်လန်မြစ်ကိုရောနေကိုပါရက်တန်စီခဲ့တဲ့သူဟာဖယားစကားနားမထောင်တဲ့အခါမှာသူကအရှိန်ရက်သွားပါတယ်တေချာမာထားတဲ့ဖယားစကားကိုနားထောင်ပဲတယောက်တော့သူရဲ့ဖောက်ပြန်ခြင်းဟာတေးမွားတဲ့အလုပ်ကိုတော့မအောင်မြင်တော့သလိုဖယားကိုမမေးတော့ပဲနဲ့လူရီစကားကိုယုံပြီးတော့ပြင်းပြဖက်ခဲ့တဲ့အခါမှာလေ သူတို့အညာခံရတာပဲမဟုတ်လားဖခင်အတန်ဆိုတာဘယ်လောက်များအောင်အောင်စရာကောင်းလေးပါလေသူတို့လေးကြားရတဲ့ဖခင်အတန်ကိုနားမထောင်တဲ့အခါမှာတော့ကြရှုံးမှုတွေကမချီမဆန်းပါပဲရုပ်ရွှေတတအပြည့်ကြီးမမာရလိုက်တဲ့တင်ငန်းစာကတော့အောင်မြင်ချင်းဆိုတာလူအင်အားများလားများတာနဲ့မဆိုင်ပဲဖခင်စကားကြားလားမကြားတာနေပဲဆိုင်တယ်ဆိုတာပါပဲတင်းရဲ့အောင်မြင်မှုကိုရက်တန့်ပြစ်လိုက်တာဟာအချားအရာမဟုတ်ဘူး တင်းကိုပတ်ဝန်းကျင်ကမရက်တန့်စေနိုင်ဘူးရန်သူကမရက်တန့်စေနိုင်ဘူးတင့်ကိုရက်တန့်စေတဲ့အရာကဖယားစကားကိုနားမထောင်ခြင်းပဲဖြစ်တယ်အဲ့တော့ယောရှုကိုဖယားပေးတဲ့အောင်မြင်ခြင်းလူဝတ်ချက်ဆိုတဲ့ကောင်းစဉ်အောက်မှာဘာပြောထားလဲဆိုရင်ယောရှုမဆာခန်းကြီးတဲ့အငယ်ရှစ်မှာဖယားကကောင်းဆောင်တစ်လဲဖြစ်တဲ့ယောရှုကိုမှန်ကန်စွာကောင်းဆောင်နိုင်မဲ့နှလန်းကိုသင်ပေးတယ်အဲ့ဒါကိုစံစာကိုနေညမ
Number 3 ye da tha de phaya saka tama chan sa phit de number 4 yin ne atwet phaya pyo de saka phit de number 3 ana akat twet phaya pyo de saka phit ba ru phaya saka de ma a chi khan cha de a ya lo ye da tha de saka phit de ru phaya saka pyo de a kha 96 khain no ha chan sa a phit phit de lu ri ha phaya pyo de saka ko cha chan cha de chan sa phat pho cha lo pyin cha de ยีดาทาเรพยาสกาตะยะเปียวเรพยาสกาจ้าโพตั่วอฉีคันผิดเดอรุโยชุตั่วพยาไปเดนีละหาอาจารย์ท่ําหยอดออมเย็นซีเดจ้านสาผัดตาหาลุตามันฤลุเดอะลุงบ่ฮอดบ่าวกาวซองฤโกพยาลุกไคเนอะยาบะตะคาตะเลจ้านสาผัดเดโซรายงจีคาซะลุฤอะลุลุงเอฤลุเดอะลุลุเทนเนงาก็รอผัดปิบิงาตีตันตะลอกตีบิตาจองผัดเสียมะลุรอบูลุเทนเนลุฤอะหมายชิณีบา โยชูก็พยาก็ก้าวซองผิดๆชินผิดๆชินอ่ะซ่ามาเปล่าได้อย่าก็จ้านสาโกนิญญะไม่เป็ดผัดผู้ผิดเลยพยาทခင်ก็อรอเมียได้ม้อเสียกติชีดิอตันสร้ะก้าวซินยังออกมาพยาทခင်ก็บ่าเปล่าเลยสร้ะตูกติชีได้อตันปุบไปแม้อาจารย์โยชูก็กติปี้แค่เลยม้อเสียโกพยาสกาเปล่าแค่เลยพยาสกาเปล่าเลยสร้ะติ้งโกคั้นโพได้บ่ฮู้บ่าวสร้ะโกตีโพโลได้ လူတွေကဖះပြစကားပြောတယ်ဆိုရင်ဖះကမလုတ်ချင်တော့ကိုပဲလုတ်ခိုင်းမယ်အထင်လွင်းနေတဲ့လူတွေအများကြီးပဲဖះကကျွန်တော်ကိုချင်းချင်းစကားပြောဖို့တယ်စကားတိုင်းကမဟုတ်ပါဘူးဂတိပေးတဲ့စကားကောင်းကြီးပေးတဲ့စကားတွေအများကြီးပါပဲဖះကရောရှိကိုပြောတယ်သင်ကောင်းဆောင်မောရှေကိုပေးတဲ့ဂတိအတိုင်းသင်ကိုကောင်းကြီးပေးမယ်သူနဲ့ငါအတူတူအလုပ်လုပ်လုတ်ခဲ့တယ်လို့ဒီနေ့လဲလုတ်မယ်လူတိုင်းဖះအတုံးပြုနေတဲ
ตินุโลผิดล่ะมั้ยลูกตุ้ยดองบ่ตุ้ยจ๋าบ่ติเกรอตรุดิโลบัวยောက်ล่ะพะยาอตันจาบิเอริสกาอตันพะยากะปู่ส่องไปดาบะอะรอยอชุโกพะยากะม้อเฉเลงาสกาอตันโกจาบิรอมานองไล่เตคามางาหาตุโกกะติเบบิก้องจีเบดรุตินโกเลก้องจีเบแมตินนินะเมียเมโกเป้แมลูกโซเดตินฮะพะยาอตันจาเดคามาติงเยก้องส่องโลเวตินเนตุดุดุโลอะลุโลพุ พญากะฉีลันสลาดาဖြစ်တယ်ဒါကြောင့်ဖရာရဲ့အတန်းတင်ကြားတဲ့အခါမှာတင့်ရှိကပို့ထုံးတဲ့ကောင်းဆောင်တွေနီးတို့တဲ့အတ္တတာကိုဖရာအသုံးပြုမယ်ဆိုတာသိချပါတယ်အဲ့တော့ယောရှုကိုဖရာကတတိပေးခြင်းအဲ့တော့ဘာလဲဆိုရင်ငါစကားလမ်းထဲကနေလက်ရပဲလက်ဝဲပဲမလွဲသွားနဲ့ဖရာရဲ့ကြီးမားတဲ့အရာတွေကိုရရှိခံစားဖို့တိချက်ကိုတတိထားဖို့လိုတယ်ဖရာစကားပြောခြင်းထဲကနေသင်လွဲသွားလို့မရဘူးအောင်မြင်ခြင်း
Yaraha, through a dread payapism, then a yak cutting. Let little light down there to the way pity. Dago, deep wind, low at bar. Tazamo di machine go, mamma. Through paya is a gago near Sanima, singing be, oh maybe can you wind that low at up pity, ropeyas got there, Dalama, she may so ye, they have it on my armagero boo, say the bazaar of boo pity, and yet a quan a piece of red to the upchelama pity, nor disago, tomorrow to go up payene, then to wear quan upchelame, low yogi up pity, the outchins rango, piake to wear county be busy.